Ladies and gentlemen, guys, my name is Juan Fagulo again from sentinel.org. Okay, and in the general, we have a lot of people who are in the membership project. This is the 3W Panty, migration, custom domain Panty. The later people who are bootstrap, view my right click tab view เนี่ย เนาะ ကျွန်တော် နောက် ပိုင်း ညာ ရဲ့ ကျွန်တော် user interface allow ဒီမှာ တည်ဆောက် မှာ လေ เนาะ directory တခု တည်ဆောက် မယ် name ကို layout လို့ပဲ name ပေးလိုက်မယ် အဲ့ ဒီ layout ထဲ မှာ ကျွန်တော်တို့က view တွေ အားလုံးက ခေါ် တော့မယ် default layout တခု ဖန်တီးမယ် သူ့ master လို့ ပေး name ပေးလိုက်မယ် ဒါပေမဲ့ ကျွန်တော်တို့က blade template engine ကို သုံး ဝါမှာ လာတာ ပဲ အဲ့ ကြောင့် မလို့ သူ့ နောက် မှာ blade ဆိုပြီး ခံ ပေးတာ ဒါ ဆိုရင်တော့ master.blade.php ဆိုပြီး file တခု ဖန်တီး ပေးတယ် ဒီမှာ ကျွန်တော်က html file tag ကို ထည့် ပြီးတော့ HTML file လို့ရပြီ TAB tab ကျွန်တော်ကွန်ပျူတာ tab key လေးကို တစ်ချက် နှိပ်လိုက်ရင် သူ့လိုလို ကျွန်တော်တို့ HTML file ဟို basic frame ထည့်ပေးလိမ့်မယ်နော် Okay နောက်တစ်ချက် ကျွန်တော်ပြောချင်တာ ဒီမှာ ဒီတင်ကန်းစာကလည်း ကျွန်တော် design နဲ့ပတ်သက်တဲ့ တင်ကန်းစာလို့ ဖြစ်နေပါတော့ title မှာ ကျွန်တော်က yield လုပ်ထားမယ် at yield yield ဆိုတာ နောက်ပိုင်းကျရင် ကျွန်တော်တို့ ဒီမှာ လာပြီး ဥချလို့ရရတယ်နော် ဟို template တွေလာ ပြောင်းလို့ရတယ် ဟို template တွေ ကနေပြီးတော့လေနော် ခဏကြာမိတ်ဆွေတို့သဘောပေါက်မယ်ရင်းရတော့တည်ပြီးသားဖြစ်မှာပါမိတ်ဆွေတို့နော်ရေးလောက်ထားမယ်ပြီးရင်ကျွန်တော်တို့ဒီမှာလာပြီးတော့ ကိုမိုးနောက်တစ်ချက်သွားပြီးရင်နတ်ဘာကိုတစ်ချက်နှိပ်ညာဘက်မှာเนาะနတ်ဘာတော့ဒီမှာပြီးရင်ဒီအောက်ကနက်ဗီဂေးရှင်းဘာတစ်ခုလုံးကိုကော်ပီကူးချလာလိုက်အဲ့ဒါပြီးွားရင်ကျွန်တော်ကအဲ့ဒီလေးအောက်ထဲမှာပဲ right click ထောက်ပြီးတော့ find the cookie ဆောင်မယ် find the cookie ဆောင်မယ်ဆိုတော့ကျွန်တော်က php file နာမည်ကိုကျွန်တော် nav.blade ကျွန်တော်ဘလိုက်တမ်ပလိတ်အင်ဂျင်သုံးမယ်ဆိုပြီးပြောပြီးအဲ့ထဲမှာအားလုံးကိုဖြတ်ကျွန်တော်အဆုံးကကူလာတဲ့နာဗီဂေးရှင်းကိုလာထည့်ပြီးလိုက်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ရဲ့လေးအောက်ဖိုလာထဲမှာမာစတာ.blade.php နဲ့နာဗ.blade.php ရှိနေမယ်အဲ့ဒီမာစတာကနေပြီးတော့ကန်ဆယ် control s တော့ save ไว้กันมาลาท่าไล่มั้ยจนไว้กันมาไม่ท่าไปเนี่ยอะเล่ลงเลยอ่ะมาท่าไล่ไปมั้ยเนาะเวลกัมมาท่าไปเนี่ยเนี่ยอะเล่ลงเลยอ่ะมาท่าไล่ไปมั้ยเนาะเวลกัมมาไม่ท่าไปเนี่ยเนี่ยอะเล่ลงเลยอ่ะมาท่าไล่ไปมั้ยเนาะเวลกัมมาไม่ท่าไปเนี่ยเนี่ยอะเล่ลงเลยอ่ะมาท่าไล่ไปมั้ยเนาะเวลกัมมาไม่ท่าไปเนี่ยเนี่ยอะเล่ลงเลยอ่ะมาท่าไล่ไปมั้ยเนาะเวลกัมมาไม่ท่าไปเนี่ยเนี่ยอะเล่ลงเลยอ่ะมา
file ရေး လုပ် လိုက် မယ် အဲ့တော့ SCCTI1 session ဆိုပြီးတော့ title ကို ကျွန်တော်က ရေး လုပ် ထား တဲ့ title ကို ပြောင်း ရေး တော့ မယ် home ဟုတ် ပြီ နော် ဒါအားလုံးကိုကော်ပီကူးပြီးတော့နောက်ပိုင်းမှာဒီတိုင်တန်နေရာမှာဟုံးလို့လာရေးလိုက်တဲ့ဒီကနေရာမှာပေါ့နော်ဟုံးလို့လာရေးလိုက်တဲ့ပြီးရင်ကျွန်တော် content ကိုလည်းကျွန်တော် override လုပ်မယ် SCCTI1 session C1DN D C1DN D content okay C1DN D content ဆိုပြီးတော့ကျွန်တော်က session စပြီး session ကို add SCCTI1 session ဆိုပြီး session ကိုပိတ်မယ်ဒီမှာတော့ session ကိုဘာလို့အစအဆုံးမပိတ်လဲဆိုတော့ဒီမှာ parameter နှစ်ခုထည့်ထားလို့ဒီက parameter တစ်ခုထဲနဲ့ဆိုတော့ session စမယ် session ပ
ပြီးတော့ဒီမှာ CI က CI ရဲ့ဒီအေး JavaScript တွေမပါသေးတဲ့ကြောင့်ဒီလို design ပြန်နေရတွေ့ရမယ် Bootstrap ကိုတော့ကျွန်တော်သုံးထားပြီ Bootstrap ရဲ့ CI ကိုမချိရပေးရသေးဘူး JavaScript ကိုလည်းမချိပေးရသေးဘူးအဲ့ဒါကိုကျွန်တော်တော့ချိပေးဖို့လုပ်တယ်အဲ့ Master လေးအောင်မှာပဲကျွန်တော်က title အောက်မှာ Alliance K link ဆိုပြီးတော့ချိပေးလိုက်မယ် Hyper reference မှာကျွန်တော်ဒီတစ်ခေါက်မှာ content delivery network ကိုသုံးမယ်အဲ့တော့ဒီမှာလာပြီးတော့BOOTSTRIP Bootstrap CDN ဆိုပြီးတော့တစ်ချက်ရိုက် under copy ရှာလိုက်ကျွန်တော် internet ဖွင့်လာတဲ့ကြောင်းအစင်တော့ပြည်နည်းနည်းတော့ကြာပေါ့ဟုတ်ပြီနော် Bootstrap CND ဆိုပြီးတော့ဒီမှာလာပြီး quick start ဆိုပြီးတော့ Bootstrap CND ပြလိုက်မယ်အမှမှာကျွန်တော်ဒီကောင်တန်ဖိုးကိုယူမယ်ဒါအပေါ် CS သူကလေနော်ပြီးရင်ကျွန်တော်အဆုံးအမရေးခဲ့တဲ့ Hyper reference ထဲမှာလာထည့်ပေးထားမယ်အဲ့လိုပဲအောက်မှာလဲကျွန်တော်က SCIMPD script ဆိုပြီးတော့ script ရဲ့ src ဒါ script file လမ်းချိန်မယ်နော်ချိန်ဖို့အတွက်ဒီမှာလာပြီးတော့ Bootstrap ရဲ့ minify version javascript file ကိုယူမယ်ယူပြီးတော့ကျွန်တော်ဒီမှာလာထည့်ပေးလိုက်မယ် okay bootstrap.ok ဝါပြီး CI လည်းချိန်ပြီးပြီ javascript လည်းချိန်ပြီးပြီဒါပေမဲ့ကျွန်တော်ဒီမှာစပြီးတော့လာ run ကြည့်လိုက်မယ် home မှာ enter ခေါက်ကြည့်လိုက်မယ် okay ရဲ့ CS ကတော့ okay နေပြီဒါပေမဲ့ဒီ drop down နေမှာကျွန်တော်တစ်ချက်နှိပ်တဲ့ခါကျရင် drop down ရဲ့ဟို hash sign ပြရမယ်နော်ဒီလေးကိုပဲပြန်ညွှန်းရတာပေါ့အဲ့တော့ drop down တွေကိုကျွန်တော်နှိပ်လို့မရသေးဘူး drop down တွေမကြလာသေးဘူးဘာကြောင့်လဲ javascript file မချိရတယ်လို့မဟုတ်ဘူး javascript file မှာကြည့်လိုက်ကျွန်တော်တို့ချိန်ပြီးသွားတယ်အဲဒါဆိုဘာ file မချိရတယ်လို့လဲမှန်ပါတယ် bootstrap က jQuery ကိုသုံးထားရတော့ကျွန်တော် jQuery ကိုချိန်ပြရမယ် script ဆိုပြီးတော့ src x equal to ဒါ src မှာကျွန်တော်တို့က jQuery ရဲ့ကျွန်တော်တို့ဟို cnd ကိုတစ်ချက်သွားအောင်မယ် jQuery cdn cnd cnd နဲ့တော့ content delivery network လေနော် jQuery cdn ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့က minify version ကိုလမ်းချိန်မယ်တော့ jQuery 3.x မှာဒါ3 version နောက်ကဟာ 3.1 3.2 ကိုစသဖြင့်နော်အဲ့မှာ minify version ကိုကျွန်တော်တစ်ချက်နှိပ်ချလိုက်မယ်ဒီလိုပေါ်လာတဲ့ကောင်ကူးချလိုက်မယ်ကူးချပြီးတော့ကျွန်တော်တို့ရဲ့ script လောက်ထားရနေမှာတစ်ချက်ဖြတ်ပြီးလာထည့်ပေးမယ်ပြီးရင်ကျွန်တော်မလိုတဲ့အောက်က integrity ရဲ့ cross origin လား origin လား cross origin အဲ့ကောင်ကိုကျွန်တော်ဖြတ်ချလိုက်မယ်ပြန်ကြောင်းက SRC ညမှာဒီနားလေးမှာလာထည့်ပြန်တယ်ပြီးတော့အဲဆိုရင်ကျွန်တော် content delivery network ကနေပြီးတော့ bootstrap ရဲ့ bootstrap ရဲ့ CSS ရဲ့ javascript ရဲ့ png query ရဲ့အားလုံးချိန်ပြီးသွားတယ်ဒါဆိုကျွန်တော်တစ်ချိန်ပြန်ဆန်းကြည့်မယ် home ဝင်သွားပြီးတော့ enter ခေါက်လိုက်မယ်ပြီးရင် drop down မှာတစ်ချက်နှိပ်လိုက်ရင် drop down ကျလာတယ် okay ကောင်းတော့ကောင်းပြီကျွန်တော်တို့ကအချိန်က9မိနစ်ဆိုအချိန်ရှိသေးတယ်ကောင်းတော့ကောင်းပြီကျွန်တော်ဒါမျိုးမကြိုက်ဘူးမကြိုက်တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီဘက်က submit button လို့ search bar လို့drop down လို့လင်းလို့အားလုံးဖြတ်မယ်ညာဘက်ကမဖြတ်ဘူးဒီဘယ်ဘက်အုပ်စုတွေကအဲ့ဒါကိုဖြတ်မယ်ဆိုတော့ sorry ဘယ်ကိုရောက်သွားလဲ navigation ကိုတစ်ချက်လာရမယ်เนาะဘာကြောင့်လဲအဲ့ဒါရဲ့ navigation မှာရှိရလေเนาะအဲ့တော့ဖြတ်မယ်ဆိုတော့ကျွန်တော်လုံးဝတော့မဖြတ်လိုက်ဘူး comment လေးခံခဲ့လိုက်မယ်ဒီမှာကျွန်တော်ဒီဘက်လင်းတွေကို comment ခံခဲ့လိုက်မယ်လင်းတွေကို comment ခံတယ်ပြီးတော့ phone တစ်ခုလုံးလည်းကျွန်တော် comment ခံမယ် phone ကအဆုံးက search phone လीเนาะ search phone ရဲ့ submit button အကောင့်တွေလည်းကျွန်တော်က comment ခံခဲ့လိုက်မယ်ဒါဆို control s နဲ့စပြီးတော့ကျောင်းရဲ့ home page ကိုနောက်တစ်ခေါက်ပြန်လာကြည့်တဲ့အခါမှာဒီဟာဘယ်ဘက်ကအုပ်စုပြောက်သွားညာဘက်မှာတော့ကျွန်တော် drop down လို့ရှိနေတယ်အဲ့ drop down နာမည်ကျွန်တော်တစ်ချက်ပြောင်းမယ် drop down နာမည်ပြောင်းမယ်ဆိုတော့ဒီမှာ drop down နဲ့တော့သူ့ကျွန်တော် member လို့ပဲပြောလိုက်မယ်စမယ်ပြီးရင်ကျွန်တော်မှာ link 3ခုထားမယ်နံပါတ်1ကကျွန်တော်က login login ဒုတိယတစ်ခုက link က log out login log out ဒီမှာကျတတိယတစ်ခုက register ပေါ့ register register ဆိုပြီးထားလိုက်မယ်ပြီးကျွန်တော်မှာ save ပြီးတော့ refresh လုပ်လိုက်မယ်ပြီးရင်အောက်ကနေပြီးတော့အောက်ကနေပြီးတော့ drop down ကနေပြီးတော့အောက်က drop down list ကိုကြည့်မှာပေါ့ member လို့ဖြစ်သွားတယ်ကြည့်လိုက်ရင်ဒီတိုင်းတိုင်းနောက်တစ်ချက်ကကျွန်တော်ကဒီမှာဒီ brand နဲ့ဒီ member နဲ့ညာ member ဆိုညာဘက်ကိုတအားကန် brand ဆိုရင်လည်းဘယ်ဘက်ကိုတအားကန်လဲအဲ့ပြက်တာကိုကျွန်တော်ရှင်းမယ်ဘယ်လိုရှင်းမလဲဆိုတော့ container flux မတုံး container ပဲတုံးတာမယ် flux ကကြာ flux ယူသွားမှာလေနော် website ပြည်ယူမှာကျွန်တော်မှာ refresh ပြန်လုပ်လိုက်ရင်အားလုံးဒီနောက်ဟိုနည်းနည်းဒီအတွင်းထဲကိုပြန်ကြာပုံလိုက်မယ်နော်အဲ့တော့ member ရှိပြီ link တစ်ခုလည်းရှိပြီ brand လည်းရှိပြီဒီ brand ကိုကျွန်တော်နာမည်ပြောင်းမယ်ကျွန်တော်က sandico ra site ဆိုတော့နာမည်ကိုကျွန်တော်ကကုတ်ထားလို့ပဲပြောင်းလိုက်မယ်ပြီးရင်သူ့ကိုကျွန်တော် home page ကိုပြန်ညွှန်းမယ်ဆိုတော့ဒီမှာ URL မှာကျွန်တော် home ကိုပြန်ညွှန်းထားပါဘော home ညွှန်းတာဒီ forward slash လေးပဲမလားမကျွန်တော်တစ်ချက်လာကြည့်လိုက် route မှာတစ်ချက်ကျင် home ကိုညွှန်းထားတာက forward slash လေးနဲ့ပဲညွှန်းထားတယ်เนาะ query string က root directory ကိုညွှန်းတာပေါ့เนาะအဲ့တော့ကျွန်တော်တို့မှလာပြီးတော့ hard reset ချလိုက်ရင် brand ညမှာကုတ်တာဖြစ်မယ်သူ့ကိုနှိမ့်လိုက်ရင် root directory ကိုပြန်ရောက်သွားမယ်လို့နေနော်ဒါလည်းမဆိုးတော့ဘူးမဆိုးတော့ဆိုမဲ့ကျွန်တော်တို့မှအချိန်ရတဲ့အတွက်ကြောင့်ကျွန်တော်ဒီမှာဒီ home page မှာစာကြောင်းတစ်ချောင်းပဲကျွန်တော်ထားမယ်အဲ့တစ်ချောင်းပဲထားမယ်ဆိုတော့ကျွန်တော်ကဒီမှာလာပြီးတော့ home page က welcome page မှာအခုလောလောဆယ်ဖြစ်နေတာဒီ home page လေနော် forward slash လေးခံရင်ကျွန်တော် return view တွေက welcome အောင်ပေးတယ် welcome.play.php ပေါ့ဒီကောင်ပေါ့နော်အဲ့မှာကျွန်တော်လာပြီးတော့ div class ဆိုပြီးတော့ full scien screen တစ်ခုတည်ဆောင်မယ်
second class တကူပြီး h1 tag ထည့်မယ်သူ့ကိုကျွန်တော်ကphp with ler v and laravel 5.3 by 14 ကိုလာလို့ပြောလိုက်မယ်ပြီးရင်ကျွန်တော် save ပြီးတော့ screen မှာတစ်ချက်လာကြည့်ကြည့်လိုက်မယ် okay good အဲ့မဲ့ဒီကောင်ကျွန်တော် center တက်တက်ကြာတယ်နည်း center တက်တက်ကြာကျွန်တော် center တက်တက်လုပ်တဲ့တက်တက်လုပ်တဲ့နေကိုကျွန်တော်ဒီ hold the laravel လုပ်ထားတဲ့ပုံစံတိုင်းပဲကျွန်တော်လုပ်ပြမယ် number 1ကကျွန်တော် center ကြာနေဆိုတော့စာမျက်နှာတိုင်းမှာ center ကြာနေမှာဒီ class ကိုဒီစာမျက်နှာတစ်ခုလည်းပဲ center ကြာနေတာအဲ့တော့ကျွန်တော်တို့ကနှမျိုးသုံးလို့ရတယ်တမျိုးကဒီနားမှာပဲကျွန်တော် style ဆိုပြီးလာရေးရတယ် style ဆိုပြီးတော့ CR လာရေးရတယ် dot full screen ကိုကျွန်တော်ကပါပေးမလဲဆိုတော့သူ့ကိုကျွန်တော် background အရင်ပေးလိုက်မယ် full screen ရဲ့ background အခြေအနေကိုကျွန်တော်တည်အောင်နောက်တစ်ဖြစ်တယ်လို့ပဲ blue ပဲပေးထားမယ်ဒါဆိုရင်ဒီကောင်အပြောင်းအပြောင်းဖြုတ်သွားမယ်နော်တွေ့မလားသူ့မှာကျွန်တော်က screen height ကိုအပြည့် height ကိုအပြည့်ယူနေတာလေနော်အဲ့တော့ကျွန်တော် height 100 vertical height လို့ချက်ပေးပြီးတော့ဆိုတော့ refresh လုပ်ကြည့်ဒါဆို vertical height အပြည့်ရအောင်ပါနော်ပုံမှန်တော့ကျွန်တော် bootstrap ကအလိုလျောက် padding ကန်တာ margin ကန်တာရှိတယ်နော်ပြီးရင်ကျွန်တော်ကဒီကောင်ကိုဒါပေမဲ့ဒီမှာဟိုအပေါ်အောက်ဆွဲနေရတွေ့မလားအပေါ်အောက်မဆွဲချင်ကျွန်တော် height ကိုနည်းနည်း short လို့ရတယ်ဘယ်လို short မလဲဆိုတော့ကျွန်တော်ပြမယ် CANC calculation လုပ်မယ်ဘာနဲ့လဲ 100VH minus 20VH လောက်ကျွန်တော် short ချလိုက်မယ်ဒါဆိုရင် screen အပြည့်မဖြစ်တော့ဘူးတော့ကော screen မကျော်တော့ဘူးအပြည့်အတိဖြစ်သွားနိုင်မယ်ခဏဆောင်Oh okay လောက်လည်းမစိုးအပြည့်ဖြစ်အောင်ကျွန်တော်လုပ်လို့ရတယ် 20 လောက်မလျှော့ဘဲနဲ့ကျွန်တော် minus 20 လို့မထားရဲ minus 10 လို့ minus 15 လို့ထားလို့ရတယ်ချိန်လို့ရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော် center ချင်ရတာပို့ okay လိမ့်မယ်အောက်ကအဖြူနဲ့ပေါ်က navigation bar ရဲ့အဖြူရဲ့နဲ့ area ချင်းတွားပြီးတော့ညီနေတဲ့အတွက်ကြောင့်လေနော်ကျွန်တော်ဒီလောက်ထားလိုက်မယ်ပြီးဒီကောင်ကျွန်တော် center ချမယ်ဆိုတော့အလွယ်ချလို့ရတယ်ကျွန်တော်တို့ဟိုသူတို့ကျွန်တော်ကတန်ဖိုးနှမျိုးတွောင်းအောင်များက flexible ဘောက် mode ရဲ့တန်ဖိုးနှမျိုးပေါ့align item ကို idms item ကိုစတာထားလိုက် align item center လောတယ်မှာ refresh လုပ်လိုက်ရင်အလုံးလုံးမှာမဟုတ်ဘူးပုံမှန်အဖြစ်ကျွန်တော် margin 0 auto ထားမှာစတာကြခြင်းအဲဒီမှာကျွန်တော် align item center တကောင်ကဘာမှပဃသုံးလို့ရအောင် display flex fluff မှာပဲသုံးလို့ရတယ်ဒါဆိုရင်တော့ center ကြပါလိမ့်မယ်သူကပညာ center ပေါ့ align oh sorry အပေါ် center ပေါ့ပညာ center ကကြတော့ justify center လေနော် justify justify c1dnd content မှာ center လို့ထားလိုက်အဲ့ဆိုရင်တော့ပြင်ရ center ကြောက်ပါမယ်နော်ဒီအဲ့မှာကျွန်တော်ကဘာလုပ်တော့မလဲဆိုတော့ background view ဖြုတ်လိုက်တော့ background ကနည်းနည်း view ရယ်နော်ယူဆိုးရယ် okay အဲ့ဒါဒီတိုင်းရပါပြီပေါ့ php with laravel 5.3 by 14ကိုလာအပေါ်ကျွန်တော်နည်းနည်းတိုးချင်သေးတယ်ဒါတော့တိတ်တဘောမကြောက်အဲ့တော့ကျွန်တော်ကသူ့ကို30လောက်နှုတ်လိုက်မယ်30လောက်နှုတ်ရင်အပေါ်တက်လာမှာနော်ကြက်အပေါ်နည်းနည်းတက်လာတယ်ဒါ home page မှာကျွန်တော်တကယ်ဆိုရင်တော့လေကျွန်တော်ရဲ့မူရင်းဟိုခံစားချက်အရာပြောမယ်ဆိုအဲ့လိုမတုံးတင်ဘူး flexible မော်ဒယ်မတုံးတင်ဘာကြောင့်လဲကျွန်တော်က bootstrap တောင်းတာ bootstrap ရဲ့ display တွေနဲ့တွားညှိလို့မကောင်းပါဗျာเนาะဒါပေမဲ့အခုတော့ကျွန်တော်ဥပမာအနေနဲ့ home screen တစ်ခုတည်းပါပဲဒီကတချောင်းနဲ့ထားမှာဖြစ်တဲ့ကြောင့်ဒီတိုင်းတုံးလိုက်တာ ਨੇ เนาะအဲ့တော့ကျွန်တော်တော်တော်များများ okay နေပြီဒီမှာ member ရှိနေပြီပြီးတော့ link လည်းရှိပြီ coder ကိုလည်းတွားချိတ်လို့ရပြီ member မှာလည်းကျွန်တော် login log out တွေပါတီးဆောက်ပြီးွားရဲဆိုတော့ဒီအစ်စ်မှာကျွန်တော်တော်တော် okay ွားရဲအဲ့တော့နောက်တစ်ဆင့်ရအောင်ကျွန်တော်လုပ်ဆက်ရှိရဆက်လုပ်မယ်ဘာလုပ်ပါလဲဆိုတော့authentication အတွက် user register လောက်တာတွားလောက်တော့မယ်မှာ register လीเนาะ okay ကျေးဇူးများဒီမှာ wifi ကူလာပါနောက်တစ်ခါမှာပြန်တွေ့ပါ